ီမျိုးကမိဘမဲ့ကလေးငယ်တွေစိတ်ဓာတ်မြင့်တင်မှုဆိုပြီးအမှုပညာရှင်တချို့နဲ့မတန်ဆွမ်းအားကစားသမားတချို့ကဖျော်ဖြေပွဲလေးတစ်ခုပြုလုပ်ခဲ့ပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်မေလ31ရက်နေ့ကပြည်မြို့မိဘမဲ့ကလေးတွေစိတ်ဓာတ်မြင့်တင်ဖို့ဆိုပြီးပြည်မြို့ပြည်သားရက်ကွက်ကရတနာမြင့်စရီကျောင်းမှာအမှုပညာရှင်တချို့ကပြဖျော်ဖြေပွဲပြုလုပ်ခဲ့ပါတယ်အဲကျွန်တော်ရင်းနှီးတဲ့လူဒီပွဲလေးလာကြည့်နေတဲ့အလူငွေလေးတွေလာထဲတာကတော့စာအုပ်ကိုလေးတွေလာတာကတော့နောက်ထမင်းတက်တဲ့လူတွေအလူရှင်မှာရလာဆိုတော့ကျွန်တော်တို့ကအလကားလာချိုးနှက်တာပေါ့နော်အဲ့ပွဲလေးဖြစ်သွားတာပါဆရာလေးကသူသားသမီးအရင်ချာလို့ကျွန်တော်တို့ဝေးပြီးသား2ရက်3ရက်နောက်ပြီးလာသားတွေအထိကျွန်တော်တို့ဒီမှာပြည့်စုံဆောက်ရှောက်တယ်အော်ကျွန်တော်တို့ကဘာပြောချင်လဲဆိုဒီမှာလိုအပ်တဲ့နေရာလေးတွေကိုဘယ်သူမှစိုးလှူဒန်းပေးပါအောက်ဆိုပြည့်နေတဲ့အိုးတွေဖြည့်ရှမ်းတယ်လူနေတဲ့အိုးလေးတွေမဖြည့်လိုက်စမ်းပါကျွန်တော်တို့ကဘလောက်လူရမယ်ဘလူလာလိုပါဘလူပါမလိုပါဘူးလှူချင်တဲ့ဆိုကျွန်တော်တို့ကလမ်းညွန်တွေအများကြီးရှိတယ်ကျွန်တော်တို့ကဘေးကနေဝိုင်းဝန်းကြတာအမှုပညာရှင်တွေနဲ့တူနိုင်ငံကုံဆောင်မတန်ဆွမ်းအားကစားသမားတယောက်ပါပါဝင်ဖျော်ဖြေခဲ့ပါတယ်ကျွန်တော်လည်းမိဘမဲ့တယောက်ပဲဗျာအရင်ချိန်တုန်းကမိဘအိမ်နဲ့ကွဲသွားခဲ့တဲ့ဆယ်နှစ်ဝန်းကျင်15နှစ်လောက်အဲ့ချိန်မှာကျွန်တော်လည်းဒီလိုအကြောင်းမျိုးမှနေခဲ့ရတယ်ဗျာပြီးတော့အခုကျွန်တော်ကအဲ့ချိန်တုန်းကခန္ဓာကိုယ်ပြည့်စုံနေမယ်အခုချိန်မှာချိုးတယ်သွားတယ်ဒါပေမဲ့လည်းကျွန်တော်တို့လူမျိုးတော်မှဘောအရှုံးမပေးဘဲနဲ့ကြက်ညက်ခိုင်နေရက်တည်နိုင်သေးတယ်ဒီကလေးတွေလည်းကျွန်တော်ပြောတဲ့စကားတွေကိုသူတို့အတွေ့အကြုံယူပြီးတော့သူတို့ဘဝကိုအကောင်းဆုံးဖြစ်အောင်ကြိုးစားနိုင်မယ်လို့ထင်လို့ပါမေတိရရှင်ဆရာလေးတစ်ပါးကဦးဆောင်တည်ထောင်ထားတဲ့ပြည်မြို့ရတနာမြစ်စရီမိဘမဲ့ကလေးကျောင်းကို2008ခုနှစ်ကတည်းကစတင်တည်ထောင်ခဲ့ပြီးလက်ရှိမှာမိဘမဲ့ကလေး300ကျော်ရှိပါတယ်ကျွန်တော်မင်းညိုပါခင်ဗျာကျွန်တော်စောက်ထားမယ်လို့ဆရာနဲ့မပြော